မိသားစုတိုင်းအိမ်တိုင်းလုပ်ငန်းတိုင်းမှာတအိမ်သားလုံးဒီဇိုင်းနဲ့အသုံးပြုနိုင်တဲ့ 5BB ရဲ့ Fiber Internet ပြောလို့ရတယ်။သွားနေအမိုက်သွားတော့။နော်။မမကလေးတယောက်နဲ့မအားရကြတယ်။မအေးကိုဘာမှကုမလုပ်ဘူး။သွားလို့ပြောနေသွား။ဟင်။မီလေး။အသက်လေး။အမေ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 ။ဘာဖြစ်လို့လဲမီလေး။ဘာဖြစ်လို့လဲ။တမီးဘာဖြစ်လို့လဲ။ဝိုင်းတိုင်းညာဆွေကြ။ဒေါ်လုံးစမီးငာမေရ။ဟေးငာနေရ။ဟေးငာနေရ။ဝိုင်းတိုင်းညာချွေချ။ဒေါ်လုံးစမီးငာနေရ။แม่แม่อู้ก็ปรารถนาเสียอ่ะวะเนาะผู่นี่ห้องอภิเษกไม่ป่ะล่ะฮะนี่ห้องฉิดเลยฮะพ่อตาเว้ยผู่อ่ะเนี่ยแหละผีไปเลยซะมางาตังค์จริงนี่ตัวนี่แหละกองเลยงาตังค์จริงหน้าอีตาเต็งไล่ป่ะล่ะก้อยก็เลยหมั่นแน่เปลี่ยนสิเหรออินสิไอไอเดียสยบดีแหละเหมียวมาบอกล่ะแม่ตู้บอกอ่ะบาดีโอกินแล้วเนี่ยตู้ก็เบลู้อ่ะแหละเข้าป่ะเนี่ยฉันก็บอกล่ะมาเนี่ยเวนดูล่ะฮะฮะผู่ผู่อ่าดีควายกองนี่หลุดอ่ะเลยหลุดออกไปတော်မိုးရေမရတယ်ဟာဖះမေးပါလေလားကြားတယ်ဟာဖះမေးတဲ့ဟာမေးတော့တော့ပြေးသေးပဲမေးရလဲဒီမျိုးဧကွာဒီနေ့တစ်လေလုံးငချီးပန်းနေရ73လောက်လောက်ရှိနေပြီငွေစေးတော့မတင်လို့ကြောက်တော့တော့ပြတ်တော့ပဲရောက်ဖုတ်ချင်မေးစေးတော့မကြောက်နေတယ်ဆိုလို့ရှိရင်စေးမတော့ကပဲနေဝင်ပိတ်တယ်နီမတည်ရဲ့ကွာအေးမတည်ရဟုတ်လားငါပြောပြစမှာကွာစင်မတော့ဝင်တော့ဝင်ပြအောင်ငါဘယ်လိုလုပ်အောင်လဲဖင်းကိုပလတ်စတာနဲ့ကတ်ထားလိုက်လေကွာခွေးမာတာငါကောင်းမဲ့လို့နားထောင်နေတာအော်ဖင်းကိုပလတ်စတာနဲ့ကတ်တယ်ဆိုလို့ငါဒီနေ့ဘိုင်းနာလို့ဖင်းပေပြီးပြင်းနေတော့မမဖြိုးတယ်တိတွေ့တယ်ရဲ့ကွာတိလားဟဲ့မင်းမမပြောနန်းနေလို့မပြောလာမပြောလာဟုတ်ကွာငါ့ကိုစိတ်ကလိုက်ပို့ရမလားလို့တော့မေးလိုက်သေးတယ်ဟမ်ဂျင်နာရာရေဂျင်နာရာရေအေးပေါ့ကွာဂျင်နာရာရေဂျင်နာရာရေဟဲ့ဘာလဲဂျင်နာရာလဲအဂျင်နာမဟုတ်ပါဘူးမေဖင်နာနေရပါချီပန်းလေးဖင်နာနေရကြောင်ပြောဟဲ့ခုဆိုဒါပဲနော်နေရာလဲလေညာရိုက်တဲ့အချိန်ထိကိုတငယ်ချင်းနဲ့ပြောလို့ကိုယ်မပြီးနိုင်ဘူးသိပြောစရာစကားတည်းမကောင်းနိုင်ဘူးလားအဲ့တော့ဒီတငယ်ချင်းကိုတိတ်ချစ်နေလို့ရှင်လေသူ့အိမ်မှာလိုက်နေလိုက်Thank you.
ပါလားဘာမှဖြူပြောတာလဲသူများကလေးကြာဘာမှမဟုတ်ပါဘူးမကြာဖို့မပါဘူးလားလို့မေးရခုကောင်ပိုးစော်အရာလက်ထွက်လို့မရတော့ကျွန်တော်ညောင်းလက်ထွက်ဟေးဖြူမောင်ဖြူတော့နေရတယ်ကြပြီဗောဒီမလန်းနဲ့ဆက်တည်းနဲ့တွေ့နေလို့တော်သေးတယ်။ဟုတ်ပါဘူး။ဟုတ်စ်ငါမမနဲ့ငွေချင်းကိုအေးထက်အောင်နဲ့အမှတ်တာနော်။ငွေချင်း?အေးစလုံးငွေချင်းပေါ့။ဘာလဲခလေးကိုခါရှောက်ပြောနေတာ။ရှင်လဲဝင်တာလေ။ဟုတ်ပါဘူး။ဟုတ်စ်ငါမမကိုတော့တာနော်။ဟုတ်ပြောလေးတွေရောင်းတာလားရောင်းတာမဟုတ်ဘူးပဲตาရဲ့ဒီဥစ္စာပွဲဆွန့်တာဘာသာစားကြင်ကလေဘာဘာဟင်အဲ့ဒါဘာလုပ်နေလဲအဲ့ဒါဆုတ်တောင်းနေတာဗောကွယ်ဆူတောင်းနေတာဟုတ်တယ်ကိုလှုပ်ချင်တာကိုဖြစ်ချင်တာတွေကိုဒီလိုပဲလာလာပြီးဆူတောင်းကြတယ်ကွာဒါဆိုကျွန်တော်ဖြစ်ချင်တာဆူတောင်းရလားဟာရတာဗောဒါဆိုကျွန်တော်တွားဆူတောင်းလောက်အောင်မယ်ကျွန်တော်လူကြီးမြတ်ဖြစ်ပါစေကျွန်တော်လူကြီးမြတ်ဖြစ်ပါစေကျွန်တော်လူကြီးမြတ်ဖြစ်ပါစေဖြစ်စေพาไปมั้ย
白上路啥来着？你咋跑？谁谁不对嘞？
这怪我没事人嘞，这怪我没事人。哎，马上好，大哭大哭，怎么样？怎么样？我没事。不是你啊，多少年了，那么老年上班的又不懂啊，老年不懂的也表你啊，不起啊，我这把你这家是几多路没没用啊，没没用，是不是明天还能尿在地里找你，还没有表表没没保你吧，不会保重啊，还没有没得搞不起会被不了的话，对哦，明天还能就是找你的话，找起来也没过了，没有我骗了没开开的不记得呀，不记得呀，对呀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 ，胡总胡总，对呀对呀对呀，胡总啊，爹不保我啊，要啊爹不保我，啊破钱是吧？没没用了，没没用什么钱，拿出来的钱拿手表。别生你人家缺钱，高楼的命安的呀，安的呀嘿安的呀，要怕耶，给我变老嘞。妈喽，也就比我来嘿，我来到哪嘿，我你哪到嘿，我来到哪嘿，我你哪到嘿。伯爵，大爷，不说大爷。伯爵，我老。刚才没录到，刚才录对不着。还没对吧？我对呀，还没对我吧？哎呀，找你啊，没有现在就能录来下你啊。没你呀，毛起屋有信心吗？没你对着好办的啦。好办行。就弄来对吧？都掉来了。哦，都掉来了。嗯，可怜嘛嘞，不然也得那么办多少？有这么多文凭的吗？大妹妹碰巧到了。小段成功了没信没没把他带回来的姑姑妈抓成功没家里穷人嘞，没帮你把肉肉妹妹摔了都。该养哪边的？哎呀，没来过，今晚俺叫妹妹去养嘛啦。哎，没留几片的鱼苗。没来过，留几片了，留几片吧，我。咱们俺叫妹妹的鱼苗，叫的鱼。好，我们那些哪有变哪个吧，没过。我见到从那边的俺妹嘞，谁不你老不说？刘永忠。呀，不说，没那些哪有变了。哎，我过。
လူကြီးဖြစ်နေပြီဆိုတော့အလုပ်လုပ်ရမယ်ဟမ်ငါအလုပ်လုပ်ရမယ်ဟုတ်တယ်လေဟာငါဘာလုပ်ရမှာလဲငါမှဘာမှမလုပ်တတ်တာမင်းကလေဟာလုပ်တတ်တယ်မလုပ်တတ်တာကွာပတ်စံရတဲ့အလုပ်တခုတော့လုပ်ရမယ်မင်းအခုအိမ်ကအတူရှုံလုပ်လာတဲ့ပတ်စံကဝိုင်းရင်တဲကူကောင်ကိုဘာနဲ့သွားရှင်းမလဲအေးအဲ့တော့ဟုတ်တယ်ကွာအိမ်ကပါလာတဲ့ပတ်စံကုံသွားလို့ရှင်တော့ကွိုင်းမဲကွာနော်6644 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 6644
မေနေလို့လေပြန်နှူးနေတာပြန်နှူးနေတာဟာဟေးအဲ့ဒါမင်းလည်းပြန်ပဲပြန်ပဲကွာသွားရုံမို့နဲ့ကိုယ်ခတ်တည်တည်နေအေးပါကွာမင်းရတယ်ရောက်ဖို့ကြည့်ဘာမှကြောက်မနေနဲ့မင်းရဲ့ပညာအရေးကြီးမလို့ရှိရင် PA လို့လာဖြေလိုက်ကြားလား PA ဟုတ်လားဟုတ်တယ်ကွာမင်း ABCD မတတ်ဘူးလားမင်းရတယ်ကွာငါလည်း ABCD လို့တတ်တာပေါ့ကွာဘာကြည့် ABCD EFG HIJK LMN ဟာတော့ချူချင်းကြွပါအဲ့လိုဖိုက်ရတယ်မင်းမတူတဲ့တော့ဘာလို့လဲ။ဟာအင်တာအဖြစ်မှာရှင်းတာထားခဲ့လေ။ညာရှင်းတာ။ဟုတ်တယ်လေ။အင်တာအဖြစ်မှာမလားရှင်းတာထားခဲ့လို့။ကျွန်တော်ကသူ့သားမဟုတ်ပါဘူးဗျာ။သူကလူပြိုကြီးစားတော့မရှိသေးဘူး။ဒီမှာကြီးစားရှိမရှိရှိအင်တာအဖြစ်မှာလားလိုက်ခဲ့။နာမည်မောင်ချူပါဟမ်ဟမ်ချူပါအသက်23ဟမ်37ပညာရည်ချင်း AB ဟမ် BA ပါဟဲ့ကောမင်းကငါမေးလိုက်တိုင်းကြောင်ရံကြီးပဲဖြစ်နေပါလားကွာတလက်လုံးဖြစ်လာပြီမင်းကငါကြောင်ရံမေးမယ်ကဲဖြေစမ်းဘယ်ထွက်ကကြောင်လဲရာကြောင်မြန်မေးတာလေကွာဘယ်အတွက်ကကြောင်လဲဆိုတာမင်းဘယ်ကြောင်အတွက်လဲလို့မေးတာကျွန်တော်တကုံတက်ပါခင်ဗျဟင်တကုံတက်ဟာငါလေးတကုံတက်ပဲကွာတွေ့ရတော့ဝမ်းသာလိုက်တော့ကွာတကုံတက်ချင်းချင်းတွေ့ရတော့ဝမ်းသာလိုက်ကွာဟာတင်းလို့မဖြစ်ရပါဘောဟမ်ဟုတ်ကဲ့ဆိုတော့ကျွန်မလည်းစိတ်ရင်းရှင်းစရာရှိဘာစိတ်ရင်းရှင်းအခုချိန်ဒီဘာလို့အမျက်ခွန်ရောမသွားသေးရလဲဟာငါတောင်ဝန်စီရင်ကန်တဲ့တောင်ဝန်လေအမျက်ခွန်ရုံသွားမယ်တောင်ဝန်ကမှမရှိဘူးကျမကလည်းငွေကန်ပဲကျမမှလည်းတောင်ဝန်မရှိဘူးဟောအဲ့လိုလားရတယ်အဲ့ဒါဆိုရင်တထေးစီမှာတွတ်ရှင်းမယ်လားဟောဒီမှာညီလေးနေ့ပြန်စာပြီးမယ်အလုပ်စင်တော့တကုံတစ်ကဆိုစိတ်ချရတော့ကွာနော်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာအတော့ရအတော့ရတို့တကုံတစ်ကြောင်းအတွက်ဒီနာမည်မပြတ်စေနဲ့အလုတ်ကိုကြိုးစားကြတာလို့ကြားလာဟုတ်ကဲ့လာဟာကိုလေးဟင်အဲ့ဒါဘာကိုကဲဆိုထိုင်မြန်းကိုပွေးဒီအဲဟုတ်ပါဘူးကိုဝေနေသူကခင်ဗျားနဲ့အတူတူတွဲပြီးတော့စင်ရင်ကင်ပဲအလုတ်သမားအတိတ်ကလေးသူ့နာမည်ကဘယ်လိုလဲရှေဦးပါရှေဦးရှေဦးတဲ့လားဟုတ်ကဲ့အဲ့တော့ဗျာခမည်းတော်ပဲပွေတော့ဟဲ့ဒါလည်းစင်းကင်တောင်တေချာလေးတင်ပေးလိုက်နော်အရေးချင်းကတော့ခေသူမဟုတ်ဘူးကျွန်တော်လိုပဲဒကုံတစ်ကြောင်းတော့သွားမယ်ကောင်းပါရဲ့ကောင်းပါရဲ့တော်ပါရဲ့တာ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 ဘလူဒကုံတစ်ကြောင်းတော့ဟဲ့ကဲ့နောက်နေနေကြွအော်မင်းရယ်နည်းနည်းကြွေးပါစုခြံသားအောင်တော့အကုန်စားပြည့်တယ်ပြေးပါကောင်းမင်းရယ်ရောဘွားဘွားဤဘုန်းနဲ့ရတာလားဘ
BA ပါ။ဟမ်သူဟာ ego နဲ့ရထားတယ်ပြောသေးတယ်ဘယ်နဲ့ BA တို့ BA ego ပါ။ဟောနှစ်ဘွဲ့တော့ရထားတာလား。မဆိုးပါဘူး။အမှန်တော့ဒုအလုပ်ကလေဘွဲ့တွေပါရင်တိတ်မလို့ဘူးကွာ။အပေါင်းအနှုတ်အမြောက်စားတိုက်ရင်ရပြီ။ကျွန်တော်အသားပူတတ်တယ်။ခါရုံနေရုံနေလူတိရနေကိုသိတယ်။ဟုတ်ရင်ဟောဘာလို့ဘယ်လိုဆင်းနေချစ်ချင်တော့ခဏလာလို့။ဟာရစီရမယ်မမရစီရမယ်မမလို့ညာတော့ကျွန်တော်တို့ဘက်ကိုချီဦးတော်လဲမလားကိုယ်နဲ့လည်းစင်းဆောင်ရှာပေးပါဟာဟုတ်ကဲ့ဟုတ်ကဲ့ရစီရမယ်ရစီရမယ်ဟုတ်ပြီမမဟိုကျွန်တော်မူစေကိုကွန်ပျူစီတော့မဟုတ်ဘာနဲ့မအောင်လဲခင်ဗျအော်မမတော့ပါဟောအနေနဲ့လေကိုလေဟိုတီမရှင်တို့လေအဲ့ဒီဟာလေဟို30ချိုးရခောက်ကြည့်လေအဲ့ဒီတွေဝယ်ခဲ့ပေးပါလားအော်ဟုတ်ကဲ့မယ်ဝယ်ခဲ့ပါမယ်Oh, yeah, yeah. Oh, this one. Yeah, yeah, yeah. We'll be on it. We'll be on it. Mama! Oh. Yeah, yeah, yeah. I'm going to go see you. Oh, Mama, now you're going to get out of here. What's that? Yeah. Mama, what's that? Oh, what's that? What's that? What's that? Huh? I'm going to go. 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 Mama, I'm going to go. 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 I'm going to ပြောမမမအတွေ့မရှိသေးဘူးအတွေ့သူတခြားမမတွေမှာအတွေ့ရှိလားအဲ့တခြားမမတွေဟာဘယ်ဘာဘာလာပြောနေမှန်းသိဘုရားကြီးကဘာပြောရလဲမသိဘူးကွာမသိဘူးမသိဘူးဟာဒါမှဒီဘုရားပိုင်းရှိမရှိဘူးဘုရားကျွန်တော်ရလိုက်ပြီဟာတတားဟဲ့ကောဟဲ့ကောဘောလုံးလေခံဝမ်းအရုပ်ကအရန်ကိုရောအဲစကူတွေကလည်းအဲ့ဒါပဲဘုရားကတော့တက်ပြီးစီးကြည့်ရအောင်ဩမမသရီနိုင်ငံသားဆိုင်တယ်ပြီးတော့ဘောကောင်းနေပါကလည်းရုပ်တွေတစ်ခုကိုစက်ပြီးစီးကြည့်ရတော့ကြောက်တော့အဲ့တော့ကုန်ရနေကြတယ်တော့ဟုတ်ကဲ့ဟာမသိပဲလေဟာဘောကဘောကလည်းတာလာလေကကကရောပါကကကရောပါကရောပါဟဲ့မင်းတထည့်ရအောင်ဘူးလားဟင်းတထည့်လည်းမမြင်ဘူးစင်ရသားလည်းမမြင်ဘူးပြမမြင်ရောမြင်ရောဘာကြည့်ကြနေလဲဟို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 နာဟာကြည့်ပါဦးလားမင်းရေသာဝလာပြီးနိုင်ကြည့်တယ်မင်းရေတော့ဘယ်လိုလုပ်ကြပါလဲဘာလုပ်ကြပါလဲခုကြည့်ရတယ်မင်းတို့ဘာကြည့်လို့တက်ပါလဲဟာရအခုဘာကြည့်ရအောင်ဘာကြည့်တန်းနေပါဦးမိဒီမှာလုံးဝနဲ့သိမကြသေးဘူးနဲ့တူဟုတ်ပါရဲ့ခင်ဗျာကိုကျွန်တော်ဒီမှာအလုပ်တင်စေခိုင်အစ်စ်လေးပါခင်ဗျာအေးကျူစားကွာကျူစားကျူစားဟယ်လိုဟယ်လိုကျွန်တော်တကယ့်အရာမှလူကြီးတယောက်ပါတော်တဲ့တဲ့ရဲ့ဒါမောင်ချီဦးလေးကျွန်တော်စီကိုရောက်နေပါတယ်။ရှင်။ကျမသားချီဦးရောက်နေတယ်။ဟုတ်ပါတယ်ခင်ဗျ။ဟိုကျွန်တော်အဲ့ဒါတော်တဲ့တဲ့စိတ်ပူနေမှာဆိုလို့ကျွန်တော်အကြောင်းကြားလိုက်တာ။ရှင်။ရှင်ကျမသားလေးကိုသွေးဆောင်ဖျားအောင်ထားလား။မဖျားရောက်ပါဦးမမေ။အဲ့ဟုတ်တော်တဲ့တဲ့မောင်ချီဦးကျမရှင်းပြလိုက်စမ်းကွာ။ပါမယ်မေဟိုဒါဒါလေကာသဘောနဲ့ဒါဒီမှာလာနေရပါမယ်မေဟိုမေမေသားကိုစိတ်မပူပါနဲ့နော်ဟိုဒါလေဒီမှာကိုစားခြင်းနဲ့အကောင်းစားတွေကိုတမျိုးပြီးတမျိုးမယိုးနိုင်အောင်ရှောက်စားပြီးတော့ကောင်းစားနေပါမယ်မေနော်မေမေနော်ဟဲ့တာတန်လဲမြောင်နာနာရဲပါလားဒါချစ်ဦးတာမဟုတ်ဘူးမေမေသူချစ်ဦးပါမေမေမေမယိုးတာမေမေမယိုးဆိုလို့ရှိရင်လေဟိုဒါဆိုညာစီလေးဆိုတာပဲတော့မေနော်ပင်စိန်ဒီညာချေချာတော်တော်တင်ပြီးငါနဲ့ရာခါနဲ့ရာခိတ်ငါနဲ့ရာပင်စိန်ဒီညာချေချာတော်တော်တင်ပြီးငါနဲ့ရာငါနဲ့ရာခိတ်ငါနဲ့ရာအရှောင်းပါရဲ့ရေကိုပြန်တော့လေမင်းမောင်ကိုရေချိုးပြီးလုံလိုက်ဟေးအိုးလေးတော်တော်ဟေးအိုးကြီးငါတော်ဟေးအိုးလေးတော်တော်ဟေးအိုးကြီးငါတော်ဟေးမင်းရောက်ပြီတာလီမင်းရောက်ပါလိမ့်
妹妹是有风色的，这个妹妹是有风色的。可到了。你家这估计啊，这个肯定留的，爸不背，妈不骑，俺老都不家。搞怕也怕，留的小家生活，没弄。不好讲来的，老妈出来买的肉，所以先买的。给吧，给吧，奶奶，这里尝。给吧，给吧，来呢。那还买了馒头。那馒头啊没？嗯，好得哩，老妈特别在那馒头啊买过。别别，那馒头啊没，那馒头，你留着，我留着。好，不用煮肉馅的话，煮馒头来。中了。
ไอ้ติ๋นเล่ก้องตาเบ้กว่าหมองชิวอ่ะฮ่าๆโหเจ้าน้องอ่ะเลียวคลีนี่หลุไล่ไปแล้วซ่อจี้เนี่ยล่ะอังเกอ่ะถ้ามาคลีนี่บาแจ๊ดเลยสอตีอ่ะมาบ่หมอบล่ะอังเกอ่ะเต็มมานะบ่กว่าคลีไอ้ตุยคลีใส่เนี่ยคลีนี่မျိုးสิมาคลีนี่บาแจ๊ดเลยสอตีมาบ่จีตากันมาบ่อังเกสิมาหมองชิวอูหลอกอลีเนี่ยถ้าซินซาไปจู้ซ่าอยู่เตี่ยวมาสิโหดเนาะไม่รู้หลุမျိုးเตี่ยวมามันด้วยบ่โอเคกูอะไรสิรู้สิเจ้าน้
ดิตะนะเท่โหเสร็จไปติเรียสินะนาวเลยล่ะโอ้เดี๋ยวนี้บาไปโหลดิโอ้ดิโลตะนะตะนะเท่โหตีจันดูดิเป็นนูเท่อะไรตาติจันอ๋อตะทุบไปเท่าล่ะวะจิตะทุบมาจีจันลงดิอายตายค่ะอะไรโหลดิดิดาวุนี่ตะทุบเอาไปโหลดไม่เอาล่ะตะทาวุนี่ฮะตะทาวุนี่มาอยู่บาดิอยู่ดิเว้ยเห็นดูตะทาวุเลยจันโหลดิชิ่งตะทาวุเฮ้โหพ้อซอเฮ้พ้อซอกะทาวุเฮ้พ้อซอพ้อซอก็ดูดิพ้อซอจันตะเงินจินดิชิ่งตะเงินจิน ก็จะนอนตังเงินจริงเลยชิ่งตังเงินจริงกูจะนอนตังเงินจริงเนี่ยดูดีเลยอ่ะดูอ่ะดีกว่าอ่ะยังสอดอ่ะแต่ไม่ดีกว่าตังเงินจริงเนี่ยดูดีเลยอ่ะดูอ่ะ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 ดีกว
ชูบาละละนะกัวมามาบอกกัวตะมี้ซ้าน่ะดิต้วยกูอ่ะลูกนักงานจ้าสะเปียวไหวมีจี้นี่ล่ะสะเปียวไหวเอ้ฮะเออสะเปียวไหวสัวสะเปียวติ๋ยใหญ่ในลงตาบ่ฮะตาบ่สะเปียวติ๋ยอ้ายฉ่ํามาสะเปียวไหวเนี่ยแน่ๆย่ะฮะสัวอย่างชูมาเว้ยเปียชูตาบ่ชูตาบ่โอเคเอ๊ะจอนเนี่ยตอกขึ้นเนี่ยหมูลีเน้นๆหมูยามๆตายามๆมีนี่ด้วยเหรอจ้ะชูเลย ผิดเด้ผิดเด้ผิดเด้ฮ่าผิดเด้ฮ่าตั้วไปกัวตั้วไปมันผิดผู้ไม่ผิดผู้ตั้วไปอะอะไรส่วนนี้มาซ้าไปเปียดิมาจี้ผิดตาเปียๆๆเนาะดิมามาๆ6 9 3 6บาโลดังกระซ้านี่จ๋าแหละฮ่าๆปะสะโบดังกระซ้านี่จ๋ากัวไม่ป่าอูมล่ะจูอ๋ออะไรไม่รู้หรอกกระซ้าจิ๋มมาอูเปียเปี้ยนเสียอีบาดิแม่จี้แน่รู้ล่ะจี้แน่กูไม่ช่ำมาต้ายไก่มาเหี่ยวฮะดั้นหมูตวนนี้มาละดั้นอะไม่รู้กัวอะไรมาหมูชูซ่อมล่ะเหี่ยว อ๋อเค้าเหมี่ยวเลยเปียเค้าไม่รู้เปียอะไรไอ้อกโลตะคู่มาจนมากระซ้าแต่กูจนว่าเลยเว็บการะกระซ้าจินน่ะเว็บการะเมมบ้าอีรักกะว่ะล่ะกัวอ๋อช่องลงเส้นนี่อะไรใช่มั้ยตั้วซ้ํากัวโอเคตั้วๆมากระซ้าจินเลยหนีบ่เนาะกูก็เดี๋ยวแท้รักตั๊กกะมั้ยกะๆๆๆตั๊วโอเคเดี๋ยวเราดูเว็บด้วยตะทองนี่เพชรเดี๋ยวนะมีตาสุไรเอ็นไนลงงานไหนมาตะเอ็นตาลงกระจายน่ะต้องอยู่ไหนเนี่ย 5BBA Fiber Internet